ိုင်းနဲ့ဒီနယ်နဲ့ကဒေသစီးစီးကိုတောင်တက်စပိန်နေပြီး HIV ရောဂါကြောင့်ပညာပေးခဲ့တယ်။စပိန်ဝါသနာရှင်ဆာရာကိုကိုအောင်မေ့တဲ့အနေနဲ့ဂိုင်းကူညီမှုအတင်းရုံးချုပ်မှအထူးမဲ့ပွဲတစ်ခုလုပ်ခဲ့ပါဗျ။ဒီနေ့ဟာကပ ANDS ထိမှန်နေဖြစ်သလိုစပိန်ဝါသနာရှင်ဆာရာကိုကွယ်လွန်ခဲ့တဲ့နှစ်နှစ်ပြည့်ထိမှန်နေလည်းဖြစ်ပြီးစပိန်ဝါသနာရှင်တွေစာပေပညာရှင်တွေဓာတ်ပုံပညာရှင်တွေနဲ့ပရာဟိတသမားတွေကစပိန်စီဗီဆင်နွှဲခဲ့ကြပါဗျ။ကျွန်တော်ဒီနှလုံးခွဲလာတာပေါ့နှလုံးသွေးကြောလေးချောင်းလေးလာပဲအဓိကသွေးကြောလေးချောင်းလေးလဲတာအခုဆိုရင်ဒီခွဲလာတာအခု4လချီပြီပေါ့လေ6လပြည့်တဲ့အခါတစ်ခါသွားဆက်အောင်အဲ3လပြည့်တဲ့အခါတစ်ခါဆက်ပြီးပြီဒါမှဒီနှလုံးခွဲလာပြီမှဒီအခု7နှစ်နာတာကျော်စမ်းကြည့်တာဘယ်လောက်များနေနိုင်လဲဥမာသူနာကွင်းကနေထွက်သူနာမီပွိုင်းလောက်အထိနေနိုင်မလားအဲလိုဆာဗီယန်ဆန်တီအခုကြောင့်ဒီသူနာကွင်းကနေဒီမြောက်တကုနိုင်ကွင်းမတဲ့အထိနေနိုင်လားကိုကြောင့်တွေ့လိုက်တော့လေကိုကဒါဆန်တတ်စပိဝါဇနာရှင်ဆာရာကိုဟာတိုင်းနဲ့ပြည်နဲ့တိတိကမငိမ့်ချက်နဲ့ပြည်နယ်တွေကိုစပိနဲ့တွားရောက်ခဲ့ပြီးရပ်ဖက်နားတဲ့အချိန်တွေမှာတော့ဒေသခံတွေအတွက် HMB ပညာပေးဆွေးနွေးမှုကိုတစ်နှစ်ပြည့်တဲ့အထိလုပ်ခဲ့တာဖြစ်ပါတယ်ဒါကြောင့်နိုင်ကူညီမှုတင်ဥက္ကဋ္ဌဦးကျော်သူကဘာပဲလို့လို့ပရဟိတစိတ်နဲ့လုပ်ဖို့အရေးကြီးတဲ့အကြောင်းပြောခဲ့ပါတယ်။ဒီလိုအပ်တဲ့ဟာတွေအားလုံးကနိုင်ရောကျမ်းမာရောပညာရေးရောအလုံကန်ရှာဖွေတဘာဝပြီးဒါတွေကျွန်တော်နိုင်တော့ကိုလုပ်ပြီးတယ်။လုပ်ပြီးတော့ဒါဒီလုပ်ငန်းတွေအပြင်ကျွန်တော်အခုစိတ်သက်သာနေတာဒါစိတ်သက်ပြုပြင်ရေးပေါ့လေလူငယ်တွေစိတ်သက်ဒါအဓိကပြုပြင်ချင်တာအဲစိတ်တချိတာအဓိကပြောချင်တာနိုင်ငံရေးပဲလို့လို့စီးပွားရေးပဲလို့လို့ဘာဘာလုပ်ငန်းပဲလို့လို့ပရာဟိတစိတ်ချရှိဖို့အရေးကြီးတယ်အနုပညာလုပ်လဲပရာဟိတစိတ်ချတဲ့ဒါလုပ်ဖို့အရေးကြီးတယ်ဒါတိုင်းပြည်ပြောဖခင်ဘုရားဆာဖာစာဗလာဒီနာကမှပြောခဲ့တယ်တိုင်းပြည်ကြီးကပြည်မစုတရားတွေခေါင်းပါရင်အဲဒီတိုင်းပြည်ကပ်ပြီးမြေမျိုးကြုံတယ်ပြည်မစုတရားဆိုတာမြစ်တာကိနာမှုတရားဥပိ္ပခဒါပရာဟိတစိတ်ချပဲပရာဟိတစိတ်ချတဲ့ခေါင်းပါရင်တိုင်းပြည်ကကပ်ပြီးမြေမျိုးကြုံတယ်အဲ့တော့ပဲလောကပဲဖြစ်ဖြစ်အနုပညာလောကပဲဖြစ်ဖြစ်နော်နိုင်ငံရေးလောကပဲဖြစ်ဖြစ်စီးပွားရေးလောကပဲဖြစ်ပရာဟိတစိတ်ဓာတ်နဲ့ပြမစိုးတရားကိုလက်ခံပြီးဖို့အရေးကြီးပါတယ်